ကျွန်တော်တို့ဖုန်းတစ်လုံးကဘယ်ပုံစံသုံးနေလဲဖုန်းမှာပါတဲ့ Play Store တွေ application တွေအားလုံးကဒီ laptop ထဲမှာဖုန်းပုံစံမျိုးသုံးလို့ရတယ်ဒါလေးကဆိုရင် laptop မဟုတ်ပါဘူးကြည့်လိုက်ရင်တော့ laptop ပုံစံမျိုးပဲဒါပေမဲ့ဒါက laptop မဟုတ်ဘူးဒါအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ KZMTechnical channel ကနေပြီးတော့ကျွန်တော်ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်ကျွန်တော်ကဒီပစ္စည်းလေးတစ်ခုနဲ့မိတ်ဆက်ပေးမှာဖြစ်ပါတယ်။ဒါလေးကဆိုရင် laptop မဟုတ်ပါဘူး။ကြည့်လိုက်ရင်တော့ laptop ပုံစံမျိုးပဲဒါပေမဲ့ဒါက laptop မဟုတ်ဘူး။ဒါကို Chromebook လို့ခေါ်ပါတယ်။နော်။ဒီ Chromebook ကဘာသုံးလို့ရလဲဆိုကျွန်တော်တို့ဖုန်းတစ်လုံးကဘယ်ပုံစံသုံးနေလဲဖုန်းမှာပါတဲ့ Play Store တွေ application တွေအားလုံးကဒီ laptop ထဲမှာဖုန်းပုံစံမျိုးသုံးလို့ရတယ်။ဒါက laptop ဆိုပေမဲ့လည်းသူကဖုန်းပုံစံသုံးလို့ရတဲ့ laptop တစ်ခုဖြစ်တယ်။ဒါပေမဲ့ဒီထဲမှာကလုပ်ငန်းသုံးရုံးသုံး online study လုပ်ဖို့ဒါတွေအားလုံးသုံးလို့ရပါတယ်နော်ဒီ laptop ကဆိုရင် Chromebook လို့ခေါ်ပါတယ်အဲ့တော့ဒီနေ့ဒီ Chromebook နဲ့ laptop နဲ့ကွာခြားချက်ရှိတဲ့အကြောင်းကိုပြောမှာမဟုတ်ဘူးအဲ့တော့ဒီနေ့ကဆိုရင်ကျွန်တော်ကဒီ Chromebook တစ်ခုကိုကျွန်တော် online ကနေမှာလိုက်တယ်အဲ့ဒါကို unboxing လုပ်ကြည့်မှာပဲဖြစ်ပါတယ်အဲ့တော့ဒီ Chromebook ကကျွန်တော် online ကမှာလိုက်တဲ့ဥစ္စာကပို့လိုက်တဲ့ပစ္စည်းနဲ့မှန်ကန်မှုရှိမရှိပေါ့အဲ့ဒါကိုကျွန်တော်ကဒီနေ့ unboxing လုပ်ပြမှာဖြစ်ပါတယ်အဲ့တော့ကြည့်ကြရအောင်တော့ကျွန်တော်တို့ကစပြီးတော့unboxing လုပ်ကြည့်ပါမယ်နော် Okay Chromebook ကကျွန်တော်တို့ဒီ online study လုပ်ဖို့ online shop သမားတွေအတွက်လည်းအဆင်ပြေတယ်ဘာဖြစ်လို့ဆိုတော့ဒီ Chromebook နဲ့ကျွန်တော်တို့က Facebook တို့ဘာတို့เนาะဒီ posting ဖို့အတွက်ပေါ့နော် Canva တို့ဘာတို့သုံးမယ်ဆိုရင်ဒီ Chromebook နဲ့က Canva တွေဘာတွေသုံးလို့လည်းရတယ်เนาะChromebook တစ်ခုရှိတယ်ဆိုရင်ကျွန်တော်တို့က online shopping သမားတွေတက်ရမ်းဆင်ပြေတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့က post တွေပါတယ်ကိုကျွန်တော်တို့က professional ကြကြ post တွေကျွန်တော်တို့က professional ကြကြ Canva တွေကနေပြီးတော့ post တွေကိုကျွန်တော်တို့ကလုပ်လို့ရတယ် edit တွေလုပ်လို့ရတယ်။နော်ဓာတ်ပုံလေးတွေ feature လေးတွေနဲ့နော် post တစ်ခုကိုကျွန်တော်တို့ရဲ့ဖောက်တယ်တွေကျွန်တော်တို့ရဲ့ customer တွေကိုဆွဲဆောင်မှုရှောင်ကျွန်တော်တို့လုပ်လို့ရတယ်။ပြီးတော့ဒီ post တစ်ခုနဲ့ကျွန်တော်တို့က advertising လုပ်လို့ရတယ်။ကြော်ညာလေးတွေပေါ့နော်လုပ်လို့ရတယ်တော့ကျွန်တော်ဒီ Chromebook ကို unboxing လုပ်ပြရတဲ့ရည်ရွယ်ချက်ကဘာကြောင့်မှမဟုတ်ဘူးတော်တော်များများကပါနော်ကဲဒီမှာကျွန်တော်တို့ကြည့်လိုက်မယ်နော်သူကပို့တာတော့မဆိုးဘူးပေါ့နော်သူရဲ့ဒီမှာသူရဲ့ cable ပါတယ်နော်သူရဲ့ adapter charger ပါတယ်နော်သူရဲ့mouse တစ်ခုလည်းပါတယ်ထုတ်ပို့ထားတာလေးကလည်းကောင်းတယ်ကြည့်လားကျွန်တော်မှာလိုက်တာကဒီ15 inch ကိုကျွန်တော်ကမှာလိုက်တာပေါ့နော်ထုတ်ပို့ထားတာလေးကလည်းဒီကျွန်တော်တို့သူထဲထားတဲ့ plastic လေးနဲ့မဆိုးဘူးဒီဇိုင်းအကျန်းလုံးဝလမ်းကြီးဗျာဟမ်ဒါကပိုးကပါ busy ကျွန်တော်တို့က Shopee ကနေမှာတာဖြစ်တယ်အဲ့တော့ Shopee ကနေကျွန်တော်မှာတဲ့အတွက်အားလုံးပေါင်းဒီဥစ္စာက delivery fees ကအပြီးအိမ်အရောက်ကိုကျွန်တော်တို့က busy 130ကျပါတယ်เนาะ condition ကိုကြည့်မယ်เนาะ HP brand ပါเนาะဒါကသူရဲ့အရှိဒါကအနောက်เนาะ Okay very good အဲ့တော့ကျွန်တော်တို့ကဖွင့်ကြည့်မယ် Wow Okay เนาะဒါ130တဲ့နဲ့ဒီလောက်ကကျွန်တော်တို့ကဒါ3လို့တော်တော်ကောင်းနေပြီတလား130နဲ့ကျွန်တော်တို့က3လို့ကောင်းနေပြီ Okay เนาะလုံးဝ130ပါเนาะတော့မိတ်ဆွေတို့ကလည်း online shop တွေပါတယ်လုပ်တယ်ဆိုရင် post တင်ဖို့ပါဖို့ညာဖို့เนาะအိမ်မှာကလေးတွေရှိတယ်ဆိုရင်လည်း online ကနေ study လုပ်ဖို့เนาะဒါလေးတစ်ခုဝယ်ထားတင်တယ်လို့ကျွန်တော်ကတော့ထင်တယ်ပေါ့เนาะဒါကျွန်တော်ကြော်ညာနေရတော့မဟုတ်ဘူးဒါပေမဲ့အရန်ကောင်းတယ်ဒီ brand လေးကเนาะ HP design ဖြစ်တယ်เนาะသူက RAM 4 memory က 16GB ပါတယ်เนาะပြီးတော့ဖုန်းတစ်လုံးမှာသုံးတဲ့ပုံစံမျိုး application အကုန်လုံးကိုကျွန်တော်တို့ကသူ့မှာ Play Store ပါတယ်ဒီ Play Store ကနေပြီးတော့အကုန်လုံးကိုကျွန်တော်တို့က download လုပ်ပြီးသူ့ကိုသုံးလို့ရအဲ့တော့ဒီနေ့ကတော့ဒီလောက်ပါပဲကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ပြီးတဲ့လူအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel မှာအခုမှအသစ်လာတဲ့ဆိုရင်တော့ကျွန်တော်ရဲ့ channel ကို subscribe လုပ်ပေးဖို့ကျွန်တော်ကတောင်းဆိုပါတယ်ဗီဒီယိုအသစ်တင်တဲ့တရားဖို့အတွက် notification ခေါင်းလေးကိုလည်းပြီးအောင်ဆိုတာကိုရေးထားပေးပါအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာဆက်လက်ပြီးတော့ဆုံကြရအောင်